အားလုံးမိတ်ဆွေပါကျမရဲ့ YouTube channel ကနေပြန်လဲကြိုဆိုပါရစေအာဒီဗီဒီယိုရဲ့ခေါင်းစဉ်မှာပြောထားတဲ့အတိုင်းပဲဒီနေ့ကျမအားလုံးကိုဝေမျှခြင်းနဲ့အကြောင်းအရာက uncertainty ဆိုတဲ့ဟိုစကလုံးတစ်ခုပေါ့နော်ဆိုတော့ဒီဟာကိုကျမဒါကဘာကြောင့်လဲဝေမျှတာလဲဆိုရင်အခုဒီကျမတို့ကြုံတွေ့ဖြစ်ဖြစ်နေတဲ့အခုကာလမှာဒီအကြောင်းအရာကတကယ်ကိုအရေးကြီးတယ်လူတိုင်းအတွက်ပေါ့နော်လူတိုင်းအတွက်အရေးကြီးတဲ့အကြောင်းအရာတစ်ခုဖြစ်တယ်လူတိုင်းလည်းပဲတည်တည်တိထိုက်တဲ့အကြောင်းအရာတစ်ခုဖြစ်တယ်လို့ကျမယုံကြည်တဲ့အတွက်ကြောင့်ဒါအတိတ်တလောက်ကလေးမျှဝေတာဖြစ်တယ်ဆိုတော့အရင်ဆုံးဝင်ခင်ရရင်ကျမဒီ psychologyအဝကျွမ်းကျင်တဲ့သူလည်းမဟုတ်ဘူးလေ့လာတဲ့သူလည်းမဟုတ်ဘူးဒီအကြောင်းအရာနဲ့ပတ်သက်ပြီးအလုံးစုံကျွမ်းကျင်နေရမျိုးလည်းမဟုတ်ဘူးပေါ့နော်သို့တော်လည်းဟိုဒီ webinar တွေပေါ့နော် workshop တွေကနေကျွန်မသိခဲ့တဲ့ဒီအသည့်တွေပေါ့နော်အသည့်တွေရပြီးတော့အခုလည်းရှိကိုယ့်ရဲ့ဘဝမှာကြုံတွေ့ဖြစ်ပျက်လာတဲ့များအပေါ်မှာကိုယ်လောက်ခိုင်ခဲ့တဲ့ဖြတ်သန်းခဲ့တဲ့အရာတွေပေါ့ကိုမူတည်ပြီးတော့မှကိုယ့်ရဲ့အတွေ့အကြုံတွေဒါအလုံးကိုအဲဝေမျှပေးတာဖြစ်တယ်ဆိုတာကိုအဲကျွန်မပထမဆုံးအဲပြောချင်တယ်ဆိုတော့အဲပထမဆုံးအနေနဲ့ဒီ uncertainty ပေါ့နော်ဆိုတော့အဲ့ဒါကအဲဘာလဲအဲ့ဒီအကြောင်းအရာလေးကိုကျွန်မအလုံးနဲ့ဟိုအရင်ဆုံးပေါ့နော်ဟိုဝေမျှပေးချင်တယ်ဆိုတော့ uncertainty ဆိုတာကြတော့သူကအင်္ဂလိပ်အဲစကားအနေနဲ့ဆိုရင်တော့သူကနောင်ပေါ့နော်အဲမတေချာမရေရာမှုပေါ့မတေချာမရေရာမှုဆိုတာကဒီကျမတို့အနာဂတ်မှာဖြစ်ပျက်လာမယ့်အဖြစ်အပျက်တွေရလက်တွေအခြေအနေတွေနဲ့ပတ်သက်ပြီးတော့ဘာဖြစ်မလဲဆိုတာကိုသိချာမသိတဲ့အရာသိချာမသိတဲ့အခြေအနေပေါ့သိချာမသိတဲ့အဖြစ်အပျက်မျိုးပေါ့အနာဂတ်မှာဖြစ်လာမယ့်အကြောင်းအရာတွေအဖြစ်အပျက်တွေနဲ့ပတ်သက်ပြီးတော့မှဟိုကို live မိနိုင်တယ်ပေါ့နော်ကိုတွေးတော့နိုင်တယ်ဟိုရဲ့အပြင်ဘက်မှာလည်းရောက်နေတယ်ပြီးတော့ information သတင်းအချက်အလက်တွေလည်းပဲအပြည့်အစုံရှိမနေဘူးပြီးတော့ခံမှန်းလို့လည်းမရဘူးပေါ့နော်ဒါတင် uncertainty လို့ခေါ်ပါတယ်မသေးချာမရှိရနိုင်ဘူးပေါ့မနောက်ကြာနောက်တစ်လနှစ်လနေရင်ငါတို့ဘာဖြစ်မှလဲနောက်တစ်နှစ်နေရင်ဘာဖြစ်မှလဲဆိုတော့ကိုပြောလို့မရတဲ့အခြေအနေမျိုးပေါ့ဆိုတော့အလုံးဒီလိုပဲယခုအခြေအနေကအဲ့လိုမျိုးတော့ဖြစ်နေတယ်ကျမတို့ဟိုဘာဖြစ်မယ်ဆိုတာကိုမသေးချာမခံမနိုင်တဲ့အခြေအနေမှာဖြစ်နေတော့လူတွေရဲ့စိတ်မှာဘလို့ဖြစ်လာလဲဆိုရင်ဟိုစိုးရိမ်ပူပန်စိတ်တွေညစ်တက်လာကြတယ်ဘလို့ဆိုတာဘလို့အခြေအနေမျိုးမှာစိုးရိမ်ပူပန်မှုမရှိဘူးလဲဆိုရင်အနည်းဆုံးတော့ပေါ့နော်လူဖြစ်လာခင်အနည်းဆုံးတော့ကိုယ့်ရဲ့ဒီ basic needs လို့ခေါ်တဲ့အခြေခံလိုအပ်ချက်တွေအားလုံးပြည့်စုံနေတယ်ဆိုရင်ဒါသူ့ဘဝကဟို stable ဖြစ်တယ်ပေါ့နော်တည်ငြိမ်တယ်အဲစိတ်ကူစရာမလိုနေဘူးပေါ့အဲ့လိုမျိုး basic needs မှာပါပါလဲဆိုကျွန်တော်တို့အမြဲပြောလို့ရှိကြတယ်စာဝတ်နေရေးပေါ့နော်ကိုကဒီကိုယ့်ရဲ့အခြေခံစာဝတ်နေရေးပြည့်စုံတယ် and အရေးကြီးတဲ့နောက်တစ်ချက်ကကြတော့safety ပေါ့ကိုယ့်ရဲ့လုံခြုံမှုပေါ့နော်ကိုယ့်ရဲ့လုံခြုံမှုဆိုဒီမှာဒီကိုယ်အိမ်ပတ်ဝန်းကျင်ဒီ physical ပေါ့ဒီနေရာဒီနေတဲ့ဒီအပြင်ဘက်အနေနဲ့လုံခြုံမှုအပြင်ကျမတို့ကဒီ emotional လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာလုံခြုံမှုပေါ့နော်လုံခြုံမှုရှိဖို့လည်းရည်ကြီးတယ်ဥမာအငါကအေးစစ်စစ်နေနိုင်တယ်စိတ်ပူစရာမလိုဘူးဒီနေရာလေးကစိတ်ချရတယ်လူတွေကလည်းအကုန်လုံးဟိုကိုရာဝတ်တာတွေမရှိဘူးတယောက်နဲ့တယောက်ရိုင်းမိကူညီကြတယ်နေရတာအရင် safe ဖြစ်တယ်ဆိုတဲ့ဒီ sense of safety ပေါ့နော်ဒီစိတ်ပိုင်းဆိုင်ရာပေါ့အဲရုပ်ပိုင်းဆိုင်ရာပေါ့လုံခြုံမှုပေါ့လုံခြုံမှုဆိုတာလည်းပဲအရေးကြီးတယ်အဲ့ဒီအတွက်ကြောင့်အဲ့ဒီ basic needs တွေမရှိတော့တဲ့အခါကျရင်အဲ့ basic needs တွေမှာတစ်ခုခုကချွတ်ချော်လာတဲ့အခါမှာဥမာစောက်ဝင်နေရတာတော့ဟုတ်တယ်အဆင်ပြေတယ်ဒါပေမဲ့ကျမတို့က safety ဆိုတဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာလုံခြုံမှုရှိမနေဘူးလို့ခံစားရရင်လည်းပဲဒီ uncertainty ဆိုတာကအဲ့ဒီဒီအဲမှာအပအဝင်ပဲပေါ့เนาะဆိုလုံခြုံမှုရှိနေဆိုတာနောက်တနေ့အသက်ခံလာရမှာလားနောက်တနေ့ကအဲဓမြတိုက်ခံလာရမှာလားအငါအခိုးခံလာရမှာလားဒီလိုမျိုးတွေပေါ့เนาะဒီမသေးချာမေးရမှုတွေကိုဖြစ်ပေါ်စေတဲ့ဒါအကြောင်းရင်းတစ်ခုပဲဖြစ်တယ်ဆိုတော့အဲ့လိုမျိုးဒီမသေးချာမေးရမှုတွေပေါ့เนาะဖြစ်လာတဲ့အခါမှာစိုးရိမ်ပူပန်မှုတွေဖြစ်လာပြီးတော့
အဲ့ကနေပြီးတော့မှကျမတို့ English အဲစကားလုံးနဲ့ပြောမယ်ဆိုရင် overwhelm ပေါ့နော်အရန်ကြီးကိုဟိုဘာလုပ်ရမှန်းမသိပဲနဲ့ဒါတကယ်ကိုပဲဟိုဟိုရှုပ်ထွေးလာတယ်ပေါ့နော်ရှုပ်ထွေးလာတယ်အပြာရာတွေခတ်လာတယ်ဟိုတည်ငြိမ်မှုမရှိတော့ဘူးပေါ့နော်အဲ့လိုအခြေအနေတွေဖြစ်လာတယ်ဖြစ်လာပြီးတော့အဲ့ဒီရဲ့နောက်ဆက်တွဲကကြတော့ကျမတို့ဒီနေ့စဉ်နေထိုင်တဲ့ဘဝမှာအဆင်မပြေမှုတွေဖြစ်လာတယ်ဆိုတော့အဲနေ့စဉ်ဘဝမှာကောင်းကောင်းမွန်မွန်အတတီငြိမ်ငြိမ်နဲ့ဖြတ်သန်းလို့မရတော့ဘူးစိုးရင်ပူပယ်မှုတွေနဲ့ဘာဖြစ်မှာလဲဘာဖြစ်မှာလဲဆိုတဲ့စိုးရင်ပူပယ်မှုတွေနဲ့ဖြတ်သန်းရတယ်စိတ်တွေပူရတယ်အဲ့ဒီခါမှာစိတ်အားဖြင့်ကိုနာမကျန်းဖြစ်မယ်အဲ့ကနေမျိုးမှာကိုအားဖြင့်နာမကျန်းဖြစ်မယ်အဲ့လိုမျိုးနောက်ထပ်ဒီဟိုဆိုးကျိုးတွေကဒီအများကြီးပဲပေါ့နော် uncertainty ရဲ့နောက်မှာဆိုတော့ဒီကာလမှာဒီဟာကဟိုတကယ်ကိုလူတိုင်းပေါ့နော်လူတိုင်းနှီးပါကြုံတွေ့နေရတဲ့ဟိုအကြောင်းအရာဖြစ်တဲ့အတွက်ကြောင့်ဒီဟာကြီးကိုကျမတို့ကလိလူရှုထားလို့မရအောင်ဆိုတော့ဒီဟာရဲ့အရင်အမြစ်ကိုရှာဖွေပြီးတဲ့အခါကျတော့ဟုတ်တယ်မတေချာမနေရဘူးနောက်နေ့ဘာဖြစ်မလဲဆိုတာမတေချာမနေရဘူးဆိုတဲ့အခြေအနေမျိုးမှာဘလိုမျိုးနေထိုင်ရမလဲဒီဟာကိုကျမတို့တော်တော်များများပြောလာကြတယ်လေ့လာကြတယ်နေထိုင်ကြတယ်ပေါ့နော်ဆိုတော့ကျမကြားပူတဲ့အမျိုးသမီးတယောက်ပေါ့နော်အောင်မြင်တဲ့အမျိုးသမီးတယောက်သူ့ရဲ့ဒီငယ်ဘဝကအရင်ကခက်ခဲခဲ့တယ်တကယ်ကိုစစ်ဖြစ်နေတဲ့နေရာမှာပေါ့နော်အဲဟိုကြီးပြင်းလာခဲ့ရတယ်ဒါပေမဲ့သူကအောင်မြင်တဲ့အမျိုးသမီးတယောက်ဖြစ်တယ်ဆိုတော့သူ့ကိုအင်တာဗျူးရတဲ့အခါမှာဟုတ်တယ်နေကအရင်ကခက်ခဲမျိုးမှလုံးဝမသေးချာမနေရတဲ့ကာလာကြီးကိုဖြတ်တန်းခဲ့ရပြီမဲ့အဲဘာဖြစ်လို့များအောင်မြင်အောင်လုပ်နိုင်တာလဲပေါ့နော်ဆိုတော့သူပြောတဲ့အဖြေလေးကိုကျွန်မတကယ်ကိုသဘောကျတဲ့အတွက်ကြောင့်ဒါကိုပတ်မှတ်တင်တင်ရှိနေတာပေါ့နော်ဆိုတော့ဟုတ်တယ်ဒီ uncertainty ဆိုတဲ့ဟာကိုကုတ်လို့ပို့အတွက်ပေါ့နော်ရင်ဆိုင်ဖို့အတွက်ဆိုရင်ကျမတို့ကရှေ့ကိုအဝေးကြီးကိုနော်ကိုနဲ့မဆိုင်ကိုနဲ့မတွေ့ရသေးတဲ့အဝေးကြီးကိုတွားပြီးတော့ကြည့်နေလို့မရဘူးအတိတ်ကအဲ focus လောက်ရမှာဒီသူပြောတာကလက်ရှိပေါ့ present moment အန်ကိုပေါ့နော်ဒီနေ့တနေ့တာကိုဘယ်လိုမျိုးအောင်မြင်အောင်ပေါ့နော်အဆင်ပြေအောင်ဖြတ်တန်းသွားမလဲဆိုတော့တနေ့ချင်းတနေ့ချင်းကိုဖြတ်တန်းသွားပြီးတော့ပဲသူနေခဲ့ပေါ့နော်တနေ့ချင်းမှာသူအကောင်းဆုံးနေထိုင်တယ်အကောင်းဆုံးလုပ်ကင်တယ်အဲ့ဒီအတွေ့အကြောင် present moment ကိုပဲကြည့်ပြီးတော့မှဟိုကိုထိန်းချုပ်မထိန်းချုပ်နိုင်တဲ့အရာတွေပေါ်မှာသွားပြီးတော့မခံစားတော့ပဲနဲ့သွားပြီးတော့စိုးရင်ပူပန်စိတ်တွေကိုမထားတော့ပဲနဲ့ကိုကဘယ်ဟာကိုကိုထိန်းချုပ်နိုင်တယ်လဲဆိုတဲ့အရာပေါ်ကိုပဲသူ focus ထားပြီးတော့မှသူနေခဲ့တယ်ပေါ့နော်အဲအဲ့လိုမျိုးကိုသူပြောခဲ့တယ်အဓိကဒီအကြောင်းရင်းနှစ်ချက်ရှိတယ်ပထမတစ်ချက်ကကြတော့ကိုရဲ့ကိုကဘာကိုထိန်းချုပ်နိုင်တယ်လဲကိုထိန်းချုပ်နိုင်တဲ့ဟာကိုပဲထိန်းချုပ်ပြီးတော့အကောင်းဆုံးပေါ့နော်ကိုဘက်ကအကောင်းဆုံးဖြစ်အောင်နေတယ်ပြီးတော့အဝေးကြီးကိုမကြည့်ပဲနဲ့တနေ့ချင်းကိုပဲသူဖြတ်တန်းတယ်တနေ့ချင်းကိုပဲအောင်မြင်အောင်အဆင်ပြေအောင်ဖြတ်တန်းတယ်ဒီလိုနေအားဖြင့်သူကဒီ uncertainty ဆိုတဲ့အရာကိုသူဖြတ်ကျော်ခဲ့တယ်ပေါ့နော် coping လုပ်ခဲ့တယ်ပေါ့အဲ့လိုမျိုးပေါ့အဲ့ဒီအတွက်ကြောင့်ကျမတို့ကဒီ uncertainty ကိုပြောတဲ့အခါမှာပေါ့နော်ဒီ control ဆိုတဲ့စကားလုံးကိုလည်းပဲကျမတို့ပြောကြတာပေါ့နော်ထိန်းချုပ်နိုင်တဲ့အရာခုနကအမျိုးသမီးပြောသလိုပဲဒီကိုထိန်းချုပ်နိုင်တယ်ကျမတို့ဒီကျမတို့ရဲ့ကျမတို့ကိုယ်တိုင်ရဲ့ပတ်ဝန်းကျင်မှာခြေလိုက်ကျမတို့ကဒီ circles of control ပေါ့နော် circles of control ဆိုတာကကြတော့ဒီကျမတို့ရဲ့အနီးပတ်ဝန်းကျင်မှာကိုနဲ့သက်ဆိုင်တဲ့အရာတွေမှာကိုထိန်းချုပ်လို့ရတဲ့အရာတွေရှိတယ်နောက်တစ်ခုကကြတော့ outside of my control ပေါ့ကိုထိန်းချုပ်လို့မရနိုင်တဲ့အပြင်ဘက်ကအရာတွေရှိတယ်။ဆိုတော့ဒါဆိုရင်ကျမတို့ကဘာကိုပဲဒီဟိုအဓိကဟို focus ထားရမလဲဆိုရင်အဓိကကိုဘာကိုထိန်းချုပ်နိုင်တယ်လဲ focus on what you can control ပေါ့ကိုဘာကိုထိန်းချုပ်နိုင်တယ်လဲဥပမာဟိုကိုမထိန်းချုပ်နိုင်တဲ့တခြားအပြင်ဘက်မှာတက်တနာတွေဖြစ်နေကြတယ်ဖြစ်နေကြတယ်အဲ့ဒီဟာပေါ်မှာကိုကသွားပြီးတဲ့ဟာကြောင့်ထိန်းချုပ်လို့မရဘူးဒါပေမဲ့ကိုထိန်းချုပ်နိုင်တာဒီဘာလဲဆိုတဲ့အခါကျတော့ကိုစိတ်ကိုထိန်းချုပ်လို့ရတယ်အဲ့ဒီဟာရဲ့ impact ကြောင့်အရင်ကြီးစိုးရင်ပူပယ်နေတာမျိုးပေါ့နော်တကယ်ကိုပဲဟိုကြာကြာခက်နေရမျိုးပေါ့နော်ပူလောင်ပ
ြားရခတ်နေရမျိုးမရှိဘဲနဲ့ကိုယ်စိတ်ကိုညင်အောင်ထားပြီးတဲ့အခါကျတော့ဟုတ်တယ်ဟိုမှာပြဿနာဖြစ်နေတယ်အဲ့ဒီအတွက်ကြောင့်ငါကပါအကောင်းဆုံးဘာလုပ်လို့ရတယ်လဲကိုယ်စိတ်ကိုအကောင်းဆုံးထိန်းချုပ်လို့ရတယ်ထိန်းချုပ်ပြီးတဲ့အခါကျတော့နောက်ထပ်ငါလုပ်နိုင်တာဘာရှိတယ်လဲကိုယ်လုပ်နိုင်တဲ့ဟာပုံမှာပဲကိုကအာရုံစိုက်ပြီးတော့အကောင်းဆုံးနေထိုင်တာဒါဒီအာကျမတို့ရဲ့ cycle of control ကိုပြောတာဖြစ်တယ်ဆိုတော့ဒါဆိုရင်ကျမတို့ကနည်းနည်းလေးပြန်အစဉ်စားကြည့်ပေါ့နော်ဆိုတော့ဒီအရေးကြီးတယ်ဆိုပြီးတော့ကျမတို့ထင်မြင်တဲ့ပြဿနာတွေပေါ့နော်ပြဿနာတွေကိုကိုယ်ကြုံတွေ့ခဲ့လို့ပြည်ထနာတွေကိုပြန်ပြီးတော့အစဉ်းစားကြည့်လိုက်စဉ်းစားကြည့်လိုက်ပြီးတဲ့အခါကျတော့ဟုတ်တယ်ဒီပြည်ထနာဒီပြည်ထနာတွေကျမတို့ရဲ့ဒီ surroundings မှာဖြစ်နေရေပေါ့နော်အဲ့ဒါဆိုရင်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့မှဟိုကျမတို့ကဘာလုပ်နိုင်တယ်လဲပေါ့နော်ဘာလုပ်နိုင်တယ်လဲကျမတို့လုပ်နိုင်တဲ့ဟာရှိမယ်နောက်ကကျတော့ကျမတို့ control မလုပ်နိုင်တဲ့ဟာရှိမယ်ပေါ့နော်အဲ့ဒါကိုကျမတို့identify လောက်ရမယ်ပေါ့เนาะဒီပထမဆုံးကတော့ဒီကြုံတွေ့ဖြစ်ဖြစ်နေတဲ့ပြဿနာတွေကိုအရေးကြီးရဲ့ပေါ့เนาะအရေးကြီးတဲ့အရေးပါတဲ့ပြဿနာတွေကိုအရင်ဆုံးစဉ်းစားကြည့်ပြီးအဲ့ပြဿနာတစ်ခုချင်းပေါ်မှာကိုလုံးနိုင်တဲ့ဟာနဲ့ကိုမလုံးနိုင်တဲ့ဟာကိုကျမတို့နည်းနည်းအပြင်ရှားကြည့်ပေါ့เนาะရှားကြည့်ပြီးတဲ့အခါကျတော့ဟိုတချို့အခြေအနေတွေမှာကိုမလုံးနိုင်တဲ့ကိုမထိန်ချုပ်နိုင်တဲ့အရာတွေရှိရင်ငါမလုံးပေးလိုက်ရနေခြင်းငါမတက်နိုင်နေခြင်းဆိုပြီးတော့ကိုโอ้สิทธิ์ดูดอดาถั่วนี่รู้ไม่ชาเว้ยเนี่ยถ้าก็งาไม่ตัดနိုင်เนี่ยอะอย่าผิดดิงางาตัดနိုင်เนี่ยอปายนี่โหดานี่ลุกขึ้นบี้บี้สู้ไปในคาจ้ะแล้วกูๆๆฉิกขึ้นอ่ะมั้ยกูๆๆขึ้นลงอ่ะมั้ยโอ้กูๆๆโอ้อะดิกาก็จ้ะแล้วบีไคนด์ปะเนาะกูๆๆจินตนาตนาอ่ะมั้ยปะเนาะไอ้โหမျိုးเนี่ยเลยเว้ยจมารูโอ้ဒါကကြတော့ copy system တခုပေါ့နော်နောက်တစ်ခုကကြတော့ကျမတို့ဒီ uncertainty ကိုဟိုဟိုဖြစ်တဲ့အခါမှာပေါ့နော်ကျမတို့အဓိကပါတဲ့ elements တွေပေါ့အစိမ့်ပိုင်းတွေခါပေါ့နော်ဒီမတေချာမီရာမှုတွေကိုစီမံခန့်ခွဲတဲ့နေရာမှာအဓိကအစိမ့်ပိုင်းဘာတွေပါတယ်ဆိုတော့ပထမတစ်ခုကကြတော့ခုနကပြောတယ်ကျမတို့ဒီ control လုပ်နိုင်တဲ့အရာပေါ့နော်ကိုကဘယ်အရာကိုပဲဖြစ်ဖြစ်ကို control လုပ်နိုင်တဲ့အရာကိုကိုကောင်းကောင်းမွန်မွန်ကိုထိန်းချုပ်တဲ့ဟာကိုပဲကျမတို့တကယ်ကိုဟိုအလေးအချင်းတစ်ခုဖြစ်အောင်ပေါ့နော်အဲကျမတို့လေ့ကျင့်ယူသွားလို့ရတယ်ဥပမာအာတကယ်ကိုဒုံဒုံနန်းနန်းပြဿနာတွေကြားရဲဆိုရင်ဟာပြားရခတ်ပြီးတော့ပူလောင်မနေတော့ဘဲနဲ့ကိုစိတ်ကိုထိန်းချုပ်ပြော okay calm down ဆိုပြီးတော့ကိုယ်စိတ်ကိုအဲတည်ငြိမ်အောင်ထိန်းချုပ်တယ်ပြီးတဲ့အခါကျတော့ဘာโอเคဘာလုပ်မယ်ဘာလုပ်မယ်ဆိုရဲဟာကိုတည်ငြိမ်ငြိမ်နဲ့ဟိုစဉ်းစားဆုံးဖြတ်တယ်အဲဒါမျိုး routine တွေပေါ့နော်အဲ့လိုလေးတွေကိုအဲလေ့ကျင့်လေးကိုဝင်းမြူပါလို့ပြောတယ်ပြီးတော့အခါကျတော့ဒီ sense of safety ပေါ့နော်ဒီကိုလုံခြုံမှုရှိပါတယ်ဆိုတဲ့ပေါ့နော် sense ပေါ့လုံခြုံမှုရှိပါတယ်ဆိုရဲအာယုံရအောင်ဖန်တီးရမယ်ဟိုအချို့အခြေအနေတွေမှာကိုယ်တိုင်ကတော့မကြုံဘူးဒါပေမဲ့အချို့လူတွေအချို့ပုံအခြေအနေမှာကြုံရတဲ့ဟိုပြဿနာတွေရှိတယ်အဲ့လိုမျိုးဆိုရင်အဲ့ဒါတွေကိုကိုယ့်ရဲ့ဒီမဖြစ်သေးတဲ့ကိုယ့်ဘဝကြီးတွေကိုစွဲခေါ်မလာပဲနဲ့ okay now အနည်းဆုံးတော့မှတခိုးတွေအရန်တောင်းကျနေဆိုရင်အနည်းဆုံးတော့ငါအိမ်မှာခွေးလေးတွေရှိရယ်သူတွေကလူစိမ်းကတ်တာနဲ့ဟောင်းတယ်ဟောင်းပေးတယ်အဲ့အတွက်ကြောင့်ဟိုသူမတိုက်ပြီးတော့မကက်ရဲဘူးငါ့ကိုဟိုဒီကလုံခြုံစေတယ်ပေါ့နော်ကိုနေတဲ့နေရာလုံခြုံစေတယ်ပြီးတော့ကိုရဲ့ဒီအိမ်ပတ်ဝန်းကျင်မှာအချက်စီးတွေတူတူထဲထဲကောင်းကောင်းမွန်မွန်ခတ်ထားတယ်အဲ့ဒီအတွက်ကြောင့်တော်ရုံတော်ရုံဘသူမရုတ်တရက်အလွယ်တကူဝင်လို့မရဘူးအနည်းဆုံးတော့ I'm safe ပေါ့အဲ့လိုမျိုးလေးဟိုစိုးရင်ပူပန်ပြီးတဲ့ခါကျတော့မလုံခြုံဘူးမလုံခြုံဘူးဆိုတဲ့စိတ်ထက်ဟိုကို sense of safety ကိုဟိုရအောင်ဖန်တီးပါပေါ့နော်။ဘာကြောင့်လဲဆိုမလုံခြုံဘူးလို့ခံစားရတယ်စိုးရင်ပူပန်လေးအဲ့ကနေမတိကျမရအမှုတွေကစိတ်ကပူပြီးတော့များနေဖြစ်တဲ့တယ်။ဆိုတော့နောက်တစ်ခုကကျတော့ခုနကပြောတဲ့ဟိုကိုလုံနိုင်တဲ့ဟာပေါ်မှာပဲကို focus လုပ်ပေါ့နော်။ကိုကပြေးလို့ရလားပြင်းနိုင်တဲ့ဟာပေါ်မှာပဲ focus လုပ်ပေါ့နော်အဲ့လိုမျိုးပေါ့ဟိုကိုဘာအဓိကကျတော့ကိုဘာဒီပြဿနာနဲ့ပတ်သက်ပြီးတဲ့အခါကျတော့ကို control လုပ်နိုင်တာအတိဘာလဲဒီဟာပေါ်မှာပဲ focus လုပ်ပြီးတော့ self care
the most important part self care ကိုကိုကိုခရီးစားကိုရဲ့စိတ်တွေပေါ့နော်ဒီခါရင်းနဲ့ပတ်သက်ပြီးတော့မှဟိုတချို့ပြဿနာတွေရှိနေတဲ့အကြောင်းအရာတွေရှိနေတော့မနေ့ကမိုးလင်းဖုန်းပို့လိုက်တာနဲ့အားရအကြောင်းအရာတွေကကိုစိတ်ကြီးမှာ overwhelm ဖြစ်ပြီးတော့စိတ်တွေပူပဲ okay ဒါဆိုရင်အထက်ကကိုကကိုကိုကိုခရီးစားပါရမှာမိမိကိုပဲကိုကိုရမှာသူများကကိုလာပြီးတော့မှခရီးစားလို့မရအဲ့အတွက်ကြောင့်အဲ့လိုပြဿနာတွေဖြစ်နေရဲ့ဆိုပြဿနာတွေကိုအများနဲ့မြင်နေရရင်စိတ်ပူပါရတယ်အမြင့်မြင့်မြင့်တက်သွားတယ်အဲ့လိုဆိုရင်ဒါမျိုးတွေကိုအလဲဆုံးဟိုအရင်ကြီးမကြည့်နဲ့ပေါ့နော်အရင်ကြီးမကြည့်နဲ့ပေါ့ဒါပေမဲ့အဝေးကတော့ဖြစ်နေရမှာပေါ့နော်ပြီးတဲ့အခါကျတော့ခုနကအမျိုးသမီးပြောသလိုပဲတနေ့ချင်းတနေ့ချင်းမျိုးပဲအကောင်းဆုံးဖြစ်တယ်โอเคမနေ့နိုးလာတာကနေညအိတ်တဲ့အထိပေါ့နော်ဒါမှမဟုတ်မနေ့နိုးလာတာကနေနောက်တနေ့မနေ့နိုးတဲ့အထိ24နာရီမှာငါဘယ်လိုမျိုးအကောင်းဆုံးနေထိုင်ခဲ့တယ်လဲဆိုတာပေါ်မှာပဲတနေ့တနေ့ချင်းပေါ်မှာပဲအာယုံဆိုင်โอเคမနေ့နိုးလာပြီဒီနေ့ကိုငါမလုပ်မယ်စားရေးမယ်စားဖက်မယ်လုပ်လုပ်မယ်လေးလာမယ်ဒါမျိုးတွေပေါ့တနေ့ချင်းကိုကိုကအောင်မြင်အောင်ကြောဖြတ်သွားနိုင်နေတိုင်းနေတိုင်းကိုအောင်မြင်အောင်ကြောဖြတ်သွားနိုင်ပါပဲပေါ့နော်နောက်တစ်ခုဒီအရေးကြီးတာကဒီလိုမသေးချာတဲ့အခြေအနေမျိုးမှာပေါ့နော်ဟိုကောင်းတဲ့ပေါ့ကောင်းတဲ့ positive ဟိုဘတ်ရှိတဲ့လူပေါ့နော်ကိုယ့်ရဲ့ငယ်ချင်းမိသားစုဘသူနဲ့ပဲဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ် network တစ်ခုနဲ့ပဲဖြစ်ဖြစ်အဲ့လိုလူတွေနဲ့ surround ဖြစ်ရလေပါတယောက်တည်းကြီးကြောက်ပြီးတဲ့အခါကျတော့မခံစားနိုင်ပါနဲ့ပြီးတော့ negative vibe တွေအရင်ပြောတဲ့သူတွေနဲ့လည်းပဲအရင်ကြီးမနေဘူးနေဖို့မသင့်ဘူးအဓိက positive vibe ပေါ့နော်ကိုယ်တတောင်းတတာဖြစ်စေတဲ့အကောင်းမြင်စေရှိတဲ့အကောင်းကောင်းမွန်မွန်ဆုံးဖြတ်နိုင်တဲ့သူတွေနဲ့ကိုယ် connect လုပ်ပါပြီးတော့ကိုရဲ့သက်ဆိုင်ရပေါ့နော်သူတို့ကိုတယောက်နဲ့တယောက်လဲ support လုပ်ပါပြီးတော့ကိုရဲ့သက်ဆိုင်ရဘာသာနဲ့အသက်ပြီးတော့ဟိုဖျားတရားလောက်တာပေါ့နော်ဖျားတရားလောက်တာအဲအချို့တချို့ဗုဒ္ဓဘာသာဆိုလဲပဲကျမတို့အညီခင်းတဲ့ဒီဟိုပိရိတ်မန်နဲ့ရွတ်တာမျိုးတွေကောင်းကောင်းမွန်မွန်ဒီဟိုအနန္တောနန္ဒ၅ပါးကိုကောင်းကောင်းမွန်မွန်ဖျားရှင်ခိုးတာတွေပေါ့နော်အစုံတော်ကတ္တာတွေဒါမျိုးလေးတွေပေါ့ဒါမျိုးလေးတွေဘာသာရေးလေးလောက်ပြီးတဲ့အခါကျတော့အဲတနေ့ချင်းမှာအကောင်းမြင်ပေါ့အကောင်းမြင်ဒါဆိုမနက်ခင်းကျမပြောသလိုမနက်ခင်းနိုးလာတာကတင်မယ်ကောင်းကောင်းမွန်မွန်နိုးလာတာကတင်မယ်ကျမတို့မှာဒါကျေးဇူးတင်စရာပေါ့နော်ကျမတို့မှာနေနာမှာအပင်လေးရှိရယ်စားစရာရှိရယ်နေစရာရှိရယ်ဒါတွေကပဲကျေးဇူးတင်စရာဆိုကျေးဇူးတင်တဲ့စိတ်ကိုလည်းပဲကျမတို့ထားမှာဖြစ်မယ်ပြီးတော့ဟိုအဲ့လိုမျိုးတွေနဲ့မှာအရင်တစ်ခါတလေမှာကိုမမျောလင့်ထားတဲ့အခြေအနေတွေပြဿနာတွေဂျုံပေါင်းဂျုံလာနိုင်တယ်ပေါ့နော်ဒီမတိချာမီရတဲ့ကာလာကြီးမှာအဲ့လိုဆိုရင်ကျတော့ခုခုကိုဘယ်လိုမျိုးပြင်ပြီးရဲ့အခါကျတော့ဥမာကိုအရင်ကြီးစိုးရိမ်ပူပယ်သွားပြီဆိုရင်ဒီကနေမျိုးမှာတည်ငြိမ်တဲ့အခြေအနေကိုပြန်ရောက်အောင်ကျမတို့ဘယ်လိုလုပ်လို့ရတယ်လဲ self regulate ပေါ့နော်ဒါတွေကိုကျမတို့အဲ့လိုမျိုးနည်းလမ်းတွေကိုလေ့လာလို့ရတယ်ပြီးတဲ့အခါကျတော့ဒီလိုဒီကာလာမှာပေါ့နော်ဒီစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့မှ support လုပ်တဲ့အာ communities တွေအများကြီးပဲ YouTube မှာလည်းရှိတယ် Facebook တွေမှာလည်းရှိတယ်အပြင်မှာလည်းရှိတယ်ပေါ့နော်အဲ့လို communities တွေနဲ့ join ပြီးတော့ဘယ်လိုပဲဖြစ်ဖြစ်အဲ့လို join လာရင် something is better than nothing ပေါ့နော်ဘာမှမသိရတဲ့ဆိုင်ကိုက copy system လေး copy technique လေးတစ်ခုသိလာရင်ကိုပဲအဲကိုယ့်အတွက်လည်းအကျိုးရှိတယ်ကိုကနေပြီးတော့မှကိုရဲ့မိသားစုတွေကိုဒီ copy technique ကိုဝေမျှလိုက်တယ်ဆိုရင်သူတို့လည်းပဲဒါဟိုသူတို့ရဲ့ဘဝနေထိုင်ရတာလည်းပဲကောင်းသွားတယ်ပေါ့နော်ဆိုတော့အဲ့လိုဒါကတော့အဓိကပါဟိုပါဝင်တဲ့အစိတ်ပိုင်းနေပေါ့နော်ဆိုတော့တော်တော်များများကဒီလိုမသိကြမရတဲ့ကာလမှာအဲဘယ်လိုမျိုးတွေလောက်ကြလဲပေါ့နော်ဘယ်လို coping techniques တွေသုံးကြလဲဆိုရင်ကြတော့တချို့ကတော့ grounding techniques ပေါ့ grounding techniques ဆိုတာကြတော့ဟိုအဲလွယ်ပြောရမယ်ဆိုရင်ကြတော့တဘာဝတရားကြီးနဲ့ထိတွေ့တာပေါ့နော်တချို့ဆိုရင်ဒီဟိုတဘာဝထဲမှာပေါ့ညီကြီးပေါ်မှာဘာလို့ဆိုအဲကျမတို့ကကြတော့ဒီကဘာကြီးပေါ်မှာရက်တည်နေရတဲ့အတွက်ကြောင့်ကဘာကြီးနဲ့ကိုယ်နဲ့ရော connection ကရှိနေမှာဒါလည်းကိုကဒီပေါ်မှာကောင်းကောင်းမွန်မွန် grounded ဖြစ်နိုင်မှာပေါ့အဲ့ဒီအတွက်ကြောင့်အချို့ဆိုရင်ဒီအဲကန်းချေတွေမှာပေါ့နော်ဒီတဲတဲဆိုတာကဘာမီရဲ့အစိတ်ပိုင်းတစ်ခုပဲဆိုတော့ဒီဖက်နဲ့မပါရင်လည်းတဲပေါ်မှာလည်းရှောက်တာပေါ့ဒါဆိုရင်ကိုကလုံးဝဓာတ်ရိုက်ထိတွေ့တာပေါ့နော်မတော်ရဲသွားပြီးတဲ့ခါကြတော့ဟိုဟိုတော်ဟိုတော်ရဲမှာလည်းရှောက်တဲ့အပင်လေးကြည့်ရပြီးတဲ့အခါကျအဲ့ကမေကြီးပေါ်မှာခနဲ့မပါဘဲနဲ့လမ်းလျှောက်တယ်ဒီလိုတွေပေါ့နော် grounding techniques တွေကတော့အများကြီးရှိတယ်တရားထိုင်တာတော့ဘာလို့တွေရောပေါ့နော်ဒီဒီကောင်းကောင်းမွန်မွန်ဟိုရှင်သန်ရက်တည်နိုင်အောင်လို့ပေါ့နော်အဲ့လိုမျိုးလေးရှိတယ်ပြီးတော့နောက်ထပ်ဟို
ကိုကိုရဲ့ဒီပတ်ဝန်းကျင်မှာပေါ့နော်ဟိုတခြားအရာတွေပေါ့မပြန့်လွင့်မယ်နဲ့ကိုကဘာမြင်တာလဲဘာကြားတာလဲဘာခံစားရတာလဲဒါကိုကောင်းကောင်းမွန်မွန်သိရှိခြင်းသိလဲမယ်ဒါ Crowley Techniques ထဲမှာဟိုပါတယ်ပေါ့နော်ဆိုတော့ပြီးတော့ဒီဟိုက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 ခုနပြောတဲ့ဒါ self care ပေါ့နော် self care လုပ်တာတွေပေါ့ဒါတွေလည်းပဲဒါဟို now gratitude journal ရေးတာတွေအဲ now ဟိုဖျားတရားလုပ်တယ်ပေါ့နော်ဒါမျိုးတွေဒီကို uncertainties ကိုဟိုရှင်းကြစေတယ်ပေါ့နော်ဟိုကျမတို့ရင်ဆိုင်တဲ့နေရာမှာအဲအရေးပါတဲ့နည်းလမ်းတွေဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုလေးကနေပြီးတော့ဒီ uncertainty ဆိုတာပါလေသူ့ကိုဘာကြောင့်လို့ကျမတို့တွေကြုံတွေ့ရတာလဲသူ့ကိုရင်ဆိုင်ဖို့သူ့ကို manage လုပ်ဖို့အတွက်ဘလို့အစိတ်အပိုင်းတွေပါတယ်လဲဘလို့နည်းလမ်းလေးတွေရှိတယ်လဲဆိုတာကိုအားလုံးနားလည်သွားမယ်လို့ပြောလင့်ပါတယ်ဆိုတော့ဒီကာလမှာဒီ video ဒီအားလုံးအတွက်အကျိုးရှိမယ်လို့ကျမယုံကြည်တဲ့အတွက်ကြောင့်ဒါလေးကိုဖန်တီးလိုက်တာမို့လို့အဲသဘောကျတယ်ဆိုရင်အဲ subscribe မလုပ်ရသေးဘူးဆိုရင်ဒါကျမရဲ့ YouTube channel ကို subscribe လုပ်သွားပြီးကိုမြစ်တာရက်ခံပါတယ်ကျမနောက်ထပ်အကျိုးရှိတဲ့ topic တွေနဲ့ပြန်လာခဲ့ပါမယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်